ကျွန်တော်ကဟိုပါကျွန်တော်ကမ်းပါပဲနဲ့ပတ်စံထုတ်ရနေပြောပြမှာနော်ကျွန်တော်အရင်ဦးဆုံးဒီ quantity risk ကိုယူပြီးတော့ကိုထောင်းမဲ့ပမာဏကိုရိုက်ထည့်ပြီးလိုက် next ပြန်သူဒီလိုကောက်ကြတာလိုက်မယ်နော်ကောက်က663963ชอบตรงคนชอบตรงเนี่ยเนาะชื่อชอบตรงคนชอบตรงเนี่ยจารุเอทีเอ็มบ่มาชูเส้นตัวมาชื่อชอบตรงคนชอบตรงเนี่ยเนาะตัวมากระตุได้ชื่อแล้วพี่โมบายโฟนนัมเบอร์ยังย้ายแท้อ่ะมะเนาะตัวโมบายนัมเบอร์ยังตองโอเคပြင်းရင်ကျွန်တော်တို့ဒီ chorus ကိုနှိပ်မယ်ပြင်းရင် amount 300ကျူလားเนาะ300ပြင်း chorus နှိပ်မယ်အာဟုတ်ကဲ့အဲ့မှာ withdraw code down နဲ့เนาะ withdraw code ကမလို့ခုနက code လေးထည့်ပြလိုက်เนาะခုနက code လေးကျွန်တော်တစ်ပြန်ကြည့်လိုက်မှာကျွန်တော်မေ့တော့ဒီ63963ညအကျိုးစင်တော့ကိုထောက်တဲ့ငွေပမာဏ300ထွက်တယ်ပေါ့နော်အော်ဒီမှာကောက်က5မိနစ်ပဲအချိန်ရတယ်နော်5မိနစ်တွင်းထဲမှာပစံကိုထောက်ရမယ်နော်ကဲမို့5မိနစ်တော့တင်မှာမထုတ်ဘူးဆိုလို့ရှင်လည်းဒါမှမဖြစ်ဘူးပစံဘယ်မှာမကျော့သွားဘူးနော်ပြီးတော့ကျွန်တော်တို့ဖုန်းနံပါတ်ခုနကတော့ပစံဟိုဒါwithout ကျွန်တော်ကတ်ဒရစ်ယူတဲ့နေရာမှာ without ကတ်ဒရစ်ယူတဲ့နေရာမှာကျွန်တော်တို့ဖုန်းနံပါတ်ရိုက်ထည့်ရတယ်အဲ့ဒီဖုန်းနံပါတ်ကကျွန်တော်တို့ဘန်သွားတော့ကကိုပေးခဲ့တဲ့ဖုန်းနံပါတ်ဖြစ်ရမှာเนาะကိုအိုက်ဘန်ကီနဲ့ဖွင့်လာတဲ့ဖုန်းနံပါတ်ဖြစ်ရမှာအဲ့ဒီဖုန်းနံပါတ်ကိုရိုက်ထည့်ပေးရတာเนาะဟောပြီးပြီးတော့ကျွန်တော်မှာဒီလိုစာအေးဝင်ခဲ့တယ်ခုနကတော့ကျွန်တော်ထောက်ရတဲ့300ကျွန်တော်ဆိုင်ဝင်ငယ်အချင်းအတိကြတယ်ဒီ900ကျွန်တော်တခြားဒီကိုတွေ့ရတာ